မင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်ကမိတ်ဆွေတို့ကိုဒီ Linn ဆိုတာဘာလဲပေါ့နော် Linn နဲ့ပတ်သက်ပြီးတော့ကျွန်တော်သိထားတာလေးကို sharing is caring ဆိုတဲ့အတိုင်းပဲကျွန်တော် sharing လုပ်တော့မှာဖြစ်ပါတယ်ဆိုတော့ Linn ဆိုတာဘာလဲကျွန်တော်တို့အားလုံးသိတဲ့သူတွေရှိမယ်ကျွန်တော်တို့မိတ်ဆွေတွေထဲမှာမသိတဲ့သူတွေရှိမယ်နောက်ထပ်သိချင်နေတဲ့သူတွေလည်းရှိလိမ့်မယ်ဆိုတော့ကျွန်တော်သိထားတာလေးကို sharing လုပ်ပေးမှာဖြစ်ပါတယ်ကျွန်တော်ရုံးနေမှာတော်တော်များများအသုံးပြုနေတဲ့ computer တွေမှာ install လုပ်ထားတဲ့ကျွန်တော်တို့ operating system တွေကိုသိကြမှာပါ Windows 10 Windows 7 Windows 8 Windows 11ဆိုတော့ Windows operating system ဘယ်သူကထုတ်ခဲ့လဲဆို Microsoft ထုတ်ခဲ့တဲ့ Windows operating system တွေကိုသိကြမှာပါဆိုတော့ Linux ကလည်းအလားတူပဲ Windows operating system လို့ပဲသူကလည်း operating system တစ်ခုပါဆိုတော့ဒီ Linux ကနေနဲ့ပတ်သက်ပြီးတော့ဒီ Linux ကနေကလည်း operating system တစ်ခုပါဒီ Linux ကနေကိုမှကျွန်တော်တို့အသွင်ကွဲတွေအများကြီးရှိပါတယ် Linux distro တွေအများကြီးရှိပါတယ်ကျွန်တော်တို့ဒီ Linux ကိုဘယ်လိုနေရာတွေမှာကျွန်တော်တို့မြင်နိုင်တယ်လဲတွေ့နိုင်လဲဆိုရင်ကျွန်တော် Linux နဲ့ပတ်သက်ပြီးတော့အကောင်းဆုံးဥပမာပေးမယ်ဆိုကျွန်တော်တို့ရဲ့ဒီလက်ရှိနေ့စဉ်အသုံးပြုနေတဲ့ mobile phone တွေပေါ့နော် smartphone ဒီ Android phone တွေဟာလည်းပဲကျွန်တော် Linux operating system တစ်ခုပါ Android phone သုံးသူတိုင်း Linux သုံးနေတယ်ဆိုတာကိုသက်သေပါ Linux ဟာကျွန်တော်တို့ဒီပင်ကွင်းငှက်လေးကိုကိုစားပြုပြီးတော့ဒီ1992ခုနှစ်မှာ Linux Tablet ကနေပြီးတော့ develop လုပ်ခဲ့တဲ့တီထွင်ခဲ့တဲ့ Linux ကနေတခု operating system တခုပါနောက်ပိုင်းမှာတော့ဒီ Linux ကဒီ hacker တွေကြားမှာအသုံးများလာပြီးရေပန်းစားလာတာကြောင့်မို့ကျွန်တော်တို့ Linux ကအရှိန်အဟုန်နဲ့တိုးတက်လာတယ်ပေါ့ဒီလိုတိုးတက်လာတဲ့နောက်မှာ level အသီးသီးရဲ့လိုအပ်ချက်အရာဒီ Linux ကိုပြင်ဆင်ပြေးဆွဲပြီးတော့ရေးသားကြတဲ့အတွက်ကြောင့် Linux distro တွေကအမြောက်များပေါ်ထွက်လာခဲ့တယ်Linux ဟာနည်းပညာလောကမှာလွယ်လွယ်ကူသုံးလို့မယ်ဆိုအရန်အောင်မြင်လာခဲ့တဲ့ဆိုတော့ဒီ Linux distro တွေဟာဘယ်လောက်ထိအောင်မြင်လာလဲဆိုရင်ထောင်ပေါင်းများစွာအများကြီးဖြစ်လာခဲ့တယ်အဲ့ဒီထဲမှာကျွန်တော်တို့ထင်ရှားတဲ့လူသိများတဲ့ဒီ Linux distro တွေကတော့ Debian တို့ Red Hat တို့ Sunware တို့ Ubuntu တို့ Fedora တို့ Kubuntu တို့ SUSE တို့Kali တို့ 𝗪𝗏 တို့ပေါ့နော်ဒီဟာတွေ assignment ဒီလိုမျိုး distro တွေကတော့ကျွန်တော်တို့လူသိများတယ် Linux ဟာနည်းပညာလောကမှာအရန်အောင်မြင်သွားပြီးတော့ကျွန်တော်တို့အသုံးပြုရမှာလဲကိုယ်စိတ်ကြိုက်အသုံးပြုနိုင်တာဖြစ်တဲ့အတွက်ရွေးချယ်အသုံးပြုစရာတွေလဲ Linux မှာများတယ် Linux ကနောက်ပြီးတော့ဒီ Mac OS တို့ဟိုဒီ Windows operating system လို့ပေါ့ဒီအဲ့ဒီ OS တွေလိုမျိုးအခကြေးငွေနဲ့ပေးဝယ်ရတာမဟုတ်ဘဲနဲ့ open source ပေါ့နော် free သုံးရတာဖြစ်တဲ့အတွက်ငွေကြေးတစ်စုံတရာမကုန်မနဲ့သုံးရတာဖြစ်တဲ့အတွက် internet မရှိတဲ့ဘယ်နေရာမှာမဆို Linux ကိုကျွန်တော်တို့ download ဆွဲပြီးတော့လွတ်လပ်စွာအသုံးပြုနိုင်ပါသေးတယ် Linux နဲ့အတူဖန်တီးထားတဲ့ကျွန်တော်တို့ဒီ source code တွေကိုပါတပါးတည်းထည့်ပေးထားတာဖြစ်တဲ့အတွက်ဒီနည်းပညာရှင်တွေအသိပညာရှင်အတတ်ပညာရှင်တွေအနေနဲ့ဒီ developer တွေအများ developer တွေအတွက်အကျိုးရှိတယ်ပေါ့ကိုယ်စိတ်ကြိုက်တီထွင်ဖန်တီးပြီးတော့ Linux ကိုအသုံးပြုနိုင်ပါတယ် source code တွေတပါးတည်းထည့်ပေးထားတာဖြစ်တဲ့အတွက်ဒီပြင်ဆင်သုံးပြုနိုင်တယ်လို့ server version အနေနဲ့လည်း Linux ကိုအသုံးပြုနိုင်ပါသေးတယ် Linux က security ကောင်းတယ်ပေါ်ပါမြန်ဆန်တယ်ဒီနေ့ခေတ်မှာဆိုရင်ဘန်ဒီမှာအသုံးပြုကြတယ် telecom တွေ internet service provider လို့ခေါ်တဲ့ ISP တွေမှာ server အဖြစ်အသုံးပြုလာတာတွေကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီ Linux ကိုအသုံးပြုတဲ့ဒီ server တွေက server နဲ့အသုံးပြုတဲ့ distro တွေကတော့ကျွန်တော်ဒီလူသိအများဆုံးဆိုလို့ရှိရင်တော့ Red Hat Enterprise Linux ရှိမယ် Ubuntu server ရှိမယ် Sunware ရှိမယ် SUSE Enterprise Linux ရှိမယ် Fedora တို့ပေါ့နော်ဒီအစရှိတဲ့ပြင်ဒီ Linux server မျိုးပွဲတွေ distro တွေအများကြီးတွေကမှဒါတွေကလူသိအများဆုံးဖြစ်တဲ့ distro တွေပါ Linux ကို personal အနေနဲ့အသုံးပြုနိုင်ပြီးတော့ကျွန်တော်တို့ရုံးသုံးအတွက်ဆိုရင်လည်းကျွန်တော်တို့ဒီ LibreOffice တွေ OpenOffice တွေဒါမျိုးတွေနဲ့အသုံးပြုနိုင်ပါတယ်ဒီနောက်ပြီးတော့ဒီ Linux ကို
Linux ပေါ်မှာပဲ window application တွေအသုံးပြုချင်တယ်ဆိုရင် wine ကနေတစ်ဆင့်အသုံးပြုနိုင်တယ်ပေါ့နော်ဆိုတော့ဒါအင်မတန်ကောင်းတဲ့ပူပါတယ်ဒီ personal အနေနဲ့အသုံးပြုချင်တဲ့ဒီ Linux distro တွေဆိုရင်တော့ကျွန်တော်တို့ Ubuntu ရှိမယ် Fedora ရှိမယ် Linux Mint ရှိမယ်OpenCC ရှိမယ်ဒီလိုမျိုးဆက်ရှိသဖြင့်အသုံးပြုနိုင်တဲ့ဒီ distro တွေအများကြီးရှိပါတယ်ဒီဒါအပြင် hacker တွေအထူးသဖြင့်အထူးပြုပြီးအသုံးပြုကြတဲ့ဒီ distro တွေဟာဆိုရင်လည်းကျွန်တော် Debian တို့ 𝗀𝗂𝗽𝗏 တို့ Arch တို့𝗪𝗏𝗏 security OS တို့ဒါမျိုးတွေကို hacker တွေလည်းအများဆုံးသုံးပြုကြတယ်နောက်ပြီးတော့ Linux ကိုသုံးစွဲရင်းနဲ့ဒီ virus ကိုယ့်ရဲ့ data တွေ virus ကိုက်သွားမှလည်းစိတ်ပူစရာမလိုဘူးပြီးတော့ဒီ virus နဲ့ပတ်သက်ပြီးတော့ဒီ error တွေနည်းပါးသွားမယ် system cache ဖြစ်တာတွေကနေပြီးတော့စိတ်ရှုပ်တက်တာသွားမယ်ဒါကြောင့်မလို့မိမိတို့ရဲ့လိုအပ်ချက်နဲ့ကိုက်ညီတဲ့ Linux distro ကိုအသုံးပြုကြပါလို့တိုက်တွန်းရင်းနဲ့ကျွန်တော်ရဲ့ဒီsharing is caring ဆိုတဲ့ကျွန်တော်ရဲ့ sharing လုပ်တဲ့အစီအစဉ်လေးကိုဒီမှာပဲအဆုံးသတ်ပါမယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့အနေနဲ့တစုံတရာမှတ်သားစရာရရှိခဲ့တယ်ဆိုရင်ဒီကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ရသေးဘူးဆိုရင်လည်းကျွန်တော်ရဲ့ဒီ channel လေးကို subscribe လုပ်ပေးပါအကြံပြုချင်တာတွေဆွေးနွေးချင်တာတွေရှိရဆိုရင်ဗီဒီယိုလေးရဲ့ comment မှာမှန်းခဲ့ပေးဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဆင်ပြေကြပါစေ